ไม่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 ဒီကနေ့ February 12ရက်နေ့ညနေ6:00နာရီအချိန်အထိစီရင်အရာလွန်မြောက်လာသူတွေမှာစစ်တွေ1526ယောက်တပ်ဖြူ1500ယောက်မြောက်ဦးအရှုပ်က10ယောက်တန်တွေး1200ယောက်နဲ့ပလဝါက1ယောက်စုစုပေါင်း46ယောက်ဖြစ်တယ်လို့သိရပါတယ်။တန်တွေး1200ယောက်ကတော့လွန်မြောက်လာရှင်မရှိသေးဘဲနောက်ထပ်အမှုတစ်ခုနဲ့ဆက်လက်အမှုယူဆိုင်နေရစေဖြစ်တယ်လို့တန်တွေးထောင်မုံဦးရံတော်ကနိုရင်စရာကိုအတူတူပြောဆိုပါတယ်။စစ်တွေအကျဉ်းထောင်က26ယောက်ကတော့ဒီကနေ့ညနေ6နာရီမှာလွတ်မြောက်လာပါတယ်။အကြည့်ကြည့်တယ်ဗျာ။တက်တာတွေပါတယ်။ဟုတ်ပါဘူး။ဘာတော့တက်တယ်မို့လို့ဆက်နေတယ်ဗျာ။ဒါနဲ့အောင်လို့ဒီကျေးဇူးတင်နောက်ထပ်လူတွေကလည်း live session ပါတယ်ကျွန်။စစ်တွေအကျဉ်းထောင်ကလွတ်မြောက်လာသူ26ယောက်မှာမြောက်ဦးမြို့နယ်လက်ကကြီးရော်ကဒေါ်လာတင်းတို့အပါအဝင်23ယောက်နဲ့ကိုနကျွဲမြို့နယ်တာစီကြီးရော်က3ယောက်တို့ဖြစ်ပါတယ်။ဒီကနေ့လွတ်မြောက်လာသူ46ယောက်မှာရခိုင်ပြည်နယ်အတွင်း45ယောက်နဲ့ရှင်းပြည်နယ်ပလောဝက1ယောက်တို့ဖြစ်ကြတယ်လို့လည်းရခိုင်ပြည်နယ်ကောင်စီပြောခွင့်ရသူပြည်နယ်ဥပဒေချုပ်ဦးလာတင်ကပြောပါရယ်ဆွဲရတိဆွဲလိုက်ရလို့တော့သိရရင်လို့နော်45ယောက်မှာရခိုင်ပြည်နယ်က45ယောက်ပလောဝက1ယောက်သူတို့46ယောက်ဟာဒီကနေ့ဖေဖော်ဝါရီလ10ရက်နေ့မှာကြာရောက်တဲ့85နှစ်မြောက်စင်ဝတ္တုပြည်ထောင်စုနေနဲ့ထာဝရငြိမ်းချမ်းရေးကိုရှိရှိပြီးနာဆကကောင်စီရဲ့တနိုင်ငံလုံးအတိုင်းအတာနဲ့အကျဉ်းသား814ယောက်ကိုပြည်တံလူငင်းခွင့်ပေးရမှာပါဝင်ခဲ့တာပါ။ကျွန်မတင်တာကျော်စောပါ။